အားလုံးပဲမင်္ဂလာပါနန်းလေးအိမ်ချမ်းများနေကြိုဆိုမိတ်ဆက်လိုက်ပါတယ်ကျွန်မအခုရောက်ရှိမိတ်ဆက်ပေးမယ့်ဧကမြေလေးကတော့မန်းလေးတိုင်းကျောက်ဆယ်ခရိုင်ကျောက်ဆယ်မြို့နယ်သူကဒွေးလာရွာပေါ့နော်သူကခရိုင်ချင်းဆက်လမ်းမကြီးမေးတင်ဖြစ်ပါတယ်ဒီဧကမြေလေးပါသူကပုံစံခွန်ရာမြေဖြစ်ပြီးတော့စုစုပေါင်း21ဧကရှိမယ်တဧကကို3,400ပါမျက်နှာစာကတော့ပေ1000ကျော်တင်ပါတယ်ရှင်ဒီရဲ့တောင်မြောက်ဖက်မှာဆိုရင်တော့ဒါကျက်စာဆက်ယုံမှာဒီဘက်ကိုဆက်သွားမယ်ဆိုရင်ကျောက်ဆယ်မြို့ဒီဘက်ကိုသွားမယ်ဆိုရင်တဒဦးမြို့ပါအမြန်လန်းနဲ့ဆိုရင်2မိုင်ကျော်ပဲဝေးပါတယ်တဒဦးနဲ့ဆိုလို့ရှိရင်10မိုင်ခန့်ဝေးပါတယ်လမ်းတာတယ်မိတိုင်းနေလဲရောက်ပြီးသားပါဒီဧကမြေကြီးဖြစ်ပါတယ်ရှင်ဆက်ယူမယ်ဆိုလို့ရှိရင်ဒီရောက်မဲ့23ဧကနဲ့နောက်ထပ်ဧက20ကျော်စုစုပေါင်း50လောက်ရပါမယ်ရှင်ဧက50လောက်ရပါမယ်တဧကကို3,400ပါကျေးဇူးတင်ပါတယ်ရှင်